ညာသားလေးရတရာပြေးအလှလေးလောက်တာပါအထိမ့်မှန်နေနဲ့ဟုတ်ပြီဆန္ဒမှုကတော့ဘယ်လိုတော့ဟိုဘလိုပဲဖြစ်ပါသူသူရဲ့မွေးရတရာလေးမှာအလှလေးလောရတယ်ဆိုတော့ဒါဝန်တာပဒီပေါက်စီဒီခွန်ကြီးကဟာညီမငငယ်လေးဟိုးငငယ်လေးကလေးရှင်ပြူနာတာကလေးကဟိုကိုယ့်ရဲ့ဟိုဘယ်လိုပြောမလဲမိသားစုကြောင့်လို့မဖြစ်နေရအဲ့ဒါနဲ့ဒီမှာပဲလို့ဖြစ်တာပေါ့ဟုတ်အားလေးနာမည်လေးနဲ့နာမည်ဖြစ်တာဒီပေါ့နော်ဖြစ်နေတော့ပါအဲတာလေးနာမည်ကကြတော့ဟိုဟာညီမတို့ရဲ့ဟိုဖုံဖုံပေါ့နော်ဖုံဖုံကနေပြီးတော့ပေးပေးရသူရဲ့သူ့ရဲ့ဇာတာလေးနဲ့ကြိုက်တယ်နေနံလေးပေါ့နာမည်မပါဘူးဆိုတော့အစကတော့ဟိုဟာမိဘရဲ့နာမည်ပါအောင်ထည့်မလို့ပဲဒါပေမဲ့လည်းမိဘရဲ့နာမည်ပါလို့ရှိရင်လည်းသူ့ဇာတာလေးကတိတ်မကြိုက်ဘူးမကြိုက်တော့အဓိကသူ့သူ့အတွက်ကောင်းမှုမို့ပဲရေးကြည့်ရမိဘနာမည်ပါဘူးမပါဘူးအဓိကမဟုတ်ဘူးလေအဲ့တော့သူ့အတွက်ကောင်းမှုမို့ပဲဒီနာမည်လေးရေးလိုက်တာရေးလိုက်တော့လည်းသူ့ကိုပြောတော့သူကလည်းကြိုက်တယ်ဆိုတာနဲ့ပေးပြသွားတာဟုတ်နိနံရောဟုတ်ကြတယ်ရှင်ဟုတ်တောက်ကြသားလေးသူ့ကိုကကလေးလို့ထင်နေတာလေဩသူကပြန်တော့ကလေးရသွားပြီပေါ့နော်အမချစ်စရာလေးဒီလိုပါပဲဒါဘဝဒါသူ့တီးချိန်နဲ့တီးပွင့်ချိန်နဲ့ပွင့်နေဆိုတော့တကယ်လဲလူကောင်းလေးနဲ့အောင်သူလေးနဲ့ရတဲ့အတွက်လဲတကယ်ဝမ်းသာပါတယ်ဒါကလေးလေးပါထက်ရပြီဆိုတော့ဒါသူကတော့တကယ်ကိုကြည်နူးဝမ်းသာဖြစ်ရပါတယ်ရိုးစက်တဲ့ဘောလုံးသမားလေးတယောက်ရပြီပေါ့နော်အဲအဲ့လိုလေတားလေးမွေးနေမှာအခုလိုမျိုးပေါ့နော်အာလာပြီးတော့တက်ရောက်ပြီးတော့ဟိုဘယ်လိုပြောမလဲဒါနမြအောင်လို့လာစားပြီးရဲ့ပြိတ္တတီပြိတ္တတီရဲ့လေဧည့်သည်တွေအကုန်လုံးကျေးဇူးအများကြီးတင်ပါတယ်တားလေးကိုလက်ဆောင်ပေးရဲ့သူတွေလည်းကျေးဇူးအများကြီးတင်ပါတယ်လို့ဟုတ်ပြောပါတယ်ဘယ်လိုပြောကလေးကလေးမွေးနေမှာလို့ကျွန်တော်တော့အလူလှုပ်ရှင်တာတော့သူ့ကိုလည်းပြောတယ်နော်ဒီလိုအလူဘုန်းကြီးနေလည်းလူမယ်ပေါ့ပြီးရင်အလိုဒီချွတ်တဲ့တဲ့မိပါမယ်ကလေးလေးလည်းတွားလူပြေအောင်မှာပါလူပြုံးမှာဆိုတော့ကျွန်တော်ကလည်းခုရင်အခုတော့မှမနက်ပိုင်းလေးတစ်ပိုင်းပဲကျွန်တော်ခင်ကြီးပြက်ခံပြလာမှားတယ်နောက်ဆိုရင်တော့အဲ့လိုမိဘမဲ့ကလေးချောင်းလေးကျွန်တော်သွားလူပြုံးမှာပေါ့မိဘဒီဒီမှာလည်းရောက်ပြီးတော့မှလူရဲလို့ဖြစ်လာတာအမြဲတမ်းကံကောင်းပါတယ်ဘာလို့ဆိုတော့အေးလို့တဲ့လူကလည်းအေးတယ်မေးလို့တဲ့လူကလည်းလူကြီးလူငယ်ပေါ်တယ်ဆိုတော့ကလေးလည်းလူကြီးလူငယ်ပေါ်မဲ့ဒါလေးတယောက်ဖြစ်လာမှာပါအဲ့တော့ဒီမိဒီအဖနဲ့ဒီသားလေးရတဲ့ပန်းရုံးမြေကြပေါ့နော်အဲမိဘပေါ်မှာတိတက်တဲ့လိမ္မာရေးချရှိတဲ့ဒါကောင်းလေးတယောက်ဖြစ်ပါစေလို့ဆုတောင်းပေးပါတယ်ဗျာဝောငယ်စွန်းနာတော်တော်လေးကိုပြည့်စုံနေပါပြီဆိုအနီပါလေသားလေးဟာဒါကောင်းလိမ္မာတဲ့သားလေးမိဘပေါ်တိတက်တဲ့သားလေးတယောက်ဖြစ်ပါစေလို့ဆုတောင်းပေးပါစီ